ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအမြဲတမ်းရှိနေတဲ့ Aspergillus မှုက Aflatoxin လို့ခေါ်တဲ့လူတွေကိုအန္တရာယ်ပေးတဲ့အသေး6တာအသေးကင်ဆာဖြစ်စေတဲ့တောက်ဆင်တစ်မျိုးကိုထုတ်လုပ်ပေးလေးရှိပါတယ်။၎င်းမှုကိုတာရှည်ခံအောင်သိမ်းဆည်းထားတဲ့သားတောက်ကုန်တွေမှာတွေ့ရလေးရှိပါတယ်။ဒါအပြင်တာရှည်တိုးလောင်ထားတဲ့ကြက်သွန်နီးကြက်သွန်ဖြူစတာတွေမှာလည်းတွေ့ရတတ်ပါတယ်။နောက်ပြီးတွေ့ရအများဆုံးကတော့ငရုတ်သီးမှုန့်တွေမှာလည်းတွေ့ရတတ်ပါတယ်ငရုတ်သီးရောက်တွေငရုတ်သီးမှုန့်တွေမှာတာရှည်တိုးလောင်ထားတဲ့ပစ္စည်းတွေမှာ Aflatoxin ထွက်တဲ့ Aspergillus မှုကအများဆုံးပေါက်ပွားပြီးတော့လူတွေကိုအများအားဒုက္ခပေးနေတတ်တဲ့မှုတစ်မျိုးပဲဖြစ်ပါတယ်Aflatoxin ကရေချေဆွဲသုံးမယ်ဆိုရင်တော့အသေးလျှောက်တဲ့ယောဂလည်းဖြစ်နိုင်ပါတယ်ဒါအပြင်အသေးကင်ဆာယောဂဝေဒနာတွေကိုလည်းခံစားရတတ်ပါတယ်တခါတည်းနဲ့အများကြီးစားသုံးမိတဲ့အခါမျိုးကြရင်အသေးကိုရုတ်တရက်ပျက်စီးစေတာမျိုးတွေဖြစ်စေတတ်ပါတယ်ဒီလို Aflatoxin ထုတ်ပေးတဲ့ Aspergillus မှုရန်ကနေဘယ်လိုကာကွယ်ရမလဲဆိုတော့အစာတွေကိုတိုးလောင်တဲ့နေရာမှာဆိုးစွတ်သောနေရာတွေမှာမထားပါနဲ့မှုပေါက်နေတဲ့အစာတွေကိုချက်ချင်းလှုံပလိုက်ပါဒါပြီးတော့ဈေးဝယ်မယ်ဆိုရင်လည်းလက်ဆက်ပြီးတော့စနစ်တကျတိုးလောင်ထားတဲ့အိမ်သုံးကုန်ပစ္စည်းတွေကိုပဲဝယ်သုံးသင့်ပါတယ်တာရှည်ခံအောင်ပြုလုပ်ထားတဲ့ငရုတ်သီးမုံဟင်းခက်အမွေးကြိုင်တွေကိုဝယ်သုံးမှအစမိမိဘာသာတစ်ပိုင်တစ်နိုင်ပဲအိမ်မှာလုပ်ပြီးတော့လက်ဆက်စားသုံးသင့်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျမကြီးဘူတူတာတွေကိုနားဆင်ကြရင်တော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးထားကြပါဦး